မင်္ဂလာပါခင်ဗျရန်ကုန်ခေတ်သစ်ကနေဒီကနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ပြည်ဦးလွင်မြို့ကိုတော်လှန်ရေးတပ်တွေမကြာမီတိုက်ခိုက်တော့မယ်ဆိုတဲ့သတင်းတွေကြောင့်အကြမ်းဖက်စစ်ကောင်စီဘက်ကစစ်တပ်အရာရှိကြီးတွေရဲ့မိသားစုတွေရဲနဲ့ဝန်ထမ်းတွေရဲ့မိသားစုတွေဟာအလုံးရင်းနဲ့စတင်ပြောင်းရွှေ့နေကြပြီဆိုပါတယ်လာရှိုမြို့ကအကြမ်းဖက်စစ်ကောင်စီရဲ့စစ်တပ်မိသားစုဝင်တွေကိုမိသားစုတစုအတွက်ငွေကျပ်9000စီပေးပြီးမိသားစုပေါင်း360ကို MNDAA ကပြန်လွှတ်ပေးလိုက်တဲ့ဆိုတဲ့သတင်းပါဝင်ဒီနေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့မန္တလေးတိုင်းကပြည်ဦးလွင်မြို့ကိုတော်လှန်ရေးတပ်တွေမကြာမီတိုက်ခိုက်တော့မယ်ဆိုတဲ့သတင်းတွေကြောင့်အကြမ်းဖက်စစ်ကောင်စီဘက်ကစစ်တပ်အရာရှိကြီးတွေရဲ့မိသားစုတွေရဲနဲ့ဝန်ထမ်းတွေရဲ့မိသားစုတွေဟာအလုံးရင်းနဲ့စတင်ပြောင်းရွှေ့နေကြပြီလို့ပြည်ဦးလွင်မြို့မှာရှိတဲ့စစ်တပ်သတင်းရင်းမြစ်တွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ဩဂုတ်လ9ရက်နေ့ကပဲစစ်ကောင်စီရဲ့ပြောခွင့်ရအကြမ်းဖက်ဇော်မင်းထွန်းကလာရှိုရမခတိုင်းစစ်ဌာနချုပ်ကြီးမှာရှိတဲ့စစ်အရာရှိကြီးတွေအဖမ်းခံရတယ်ဆိုတာနဲ့ရမခကြီးကျသွားတဲ့သဘောမျိုးကိုထွက်ပြောသွားတဲ့အချိန်မှာပဲပြည်ဦးလွင်ကစစ်တပ်အတိုင်းဝိုင်းကြားမှာအတော့ကိုကြရက်ရိုက်သွားပြီးပြည်ဦးလွင်ကိုပါတော်လှန်ရေးတပ်တွေကလာတိုက်တော့မယ်ဆိုတဲ့သတင်းတွေကြောင့်စစ်တပ်အရာရှိကြီးတွေရဲ့မိသားစုတွေကအလုံးရင်းနဲ့ပြောင်းရွှေ့နေကြတယ်လို့ပြည်ဦးလွင်စစ်တပ်သတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောထားပါတယ်။အခုဩဂုတ်လ6ရက်နေ့ကစပြီးစစ်တပ်အရာရှိကြီးတွေရဲ့မိသားစုဝင်တွေရဲမိသားစုတွေနန်းစီဒီယန်ဝန်ထမ်းတွေရဲ့မိသားစုတွေဟာပြည်ဦးလွင်မြို့ကနေအလုံးရင်းနဲ့စတင်ပြောင်းရွှေ့နေကြတာဖြစ်ပြီးရန်ကုန်နဲ့နေပြည်တော်ဘက်ကိုပြောင်းတဲ့သူတွေတော်တော်များတယ်လို့ပြည်ဦးလွင်မြို့မှာရဲစခန်းကလည်းရဲမိသားစုတွေကိုရဲတွေကိုယ်တိုင်ကရှောင်ခိုင်းနေတာဖြစ်တယ်လို့စစ်တပ်သတင်းရင်းမြစ်ကပြောထားပါတယ်။စစ်ကောင်စီဘက်ကလည်းအဲ့ဒီလိုစစ်တပ်ရရှိကြီးတွေရဲ့မိသားစုတွေရဲမိသားစုတွေနဲ့ဝန်ထမ်းမိသားစုတွေပြောင်းရွှေ့နေတဲ့အပေါ်တစုံတရာတားဆီးမှုမရှိပဲတချို့တက်မှမှုတွေနဲ့စစ်တပ်အကြီးအကဲတွေကိုယ်တိုင်တက်မိသားစုတွေကိုပြောင်းရွှေ့ဖို့နှုတ်မိတ်နဲ့ညွှန်ကြားချက်တွေပေးနေတာဖြစ်တယ်လို့လည်းပြည်ဦးလွင်မှာရှိတဲ့စစ်တပ်သတင်းရင်းမြစ်ကရန်ကုန်ခေတ်သစ်ကိုပြောထားပါတယ်။တစ်ဖက်မှာလည်းအကြမ်းဖက်စစ်ကောင်စီတပ်ကမိုးကုတ်နောင်ချိုဘက်ကနေပြည်ဦးလွင်မြို့အဝင်ကိုတားမြစ်ထားပြီးတော့စစ်ဆေးမှုတွေကိုအထူးတင်းကျပ်ထားပြီးပြူစောတီတွေကိုလည်းလက်နက်တပ်ဆင်ပေးထားတဲ့အပြင်ပြည်ဦးလွင်မိုးကြိုးကွက်တစ်ဖျားကုန်းမှာဆိုရင်စစ်တပ်ကအင်အားအများအပြားနေရာယူထားကြရုံတွေမကအထက်မြင့်အဆောက်အုံတွေမှာလည်းစနိုက်ပါစစ်သားတချို့နေရာယူမဲ့ဆိုပြီးတော့ပါအင်ရှင်တွေကိုလိုက်ပြောတာတွေအထိရှိနေတယ်လို့ပြည်ဦးလွင်ဒေသခံပြည်သူတို့ကပြောထားပါသေးတယ်ခင်ဗျတစ်ဖက်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုမြို့ကအကြမ်းဖက်စစ်ကောင်စီရဲ့စစ်တပ်မိသားစုဝင်တွေကိုမိသားစုတစုအတွက်ငွေကျပ်9000စီပေးပြီးမိသားစုပေါင်း360ကို MNDAA ကပြန်လွှတ်ပေးလိုက်တယ်လို့ MNDAA ကနေတရားဝင်ထုတ်ပြန်ထားပါတယ်။လက်ရှိလာရှိုမြို့နယ်အကြမ်းဖက်စစ်ကောင်စီရဲ့တတိယအကြီးဆုံးဆိုတဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ကြီးကို MNDAA နဲ့မဟာမိတ်ပူးပေါင်းတပ်တွေကအပိသက်သိမ်းပိုက်ထားတာပါ။အဲဒီလိုသိမ်းပိုက်မှုအတွင်းမှာပဲစစ်ကောင်စီဘက်ကအလံပြူထောင်လက်နက်ချခဲ့တဲ့စစ်သုံးမန်းတွေနဲ့အတူသူတို့ရဲ့စစ်တပ်မိသားစုတွေကိုပါမဟာမိတ်ပူးပေါင်းတပ်တွေကနောက်တန်းကိုပြောင်းရွှေ့ပေးခဲ့ပြီးတဲ့နောက်မှာပဲဩဂုတ်လ6ရက်နေ့မှာတော့စစ်တပ်မိသားစုတွေကိုနေရပြန်နိုင်ရေးအတွက် MNDAA ကပြန်လွှတ်ပေးခဲ့တယ်ဆိုပါတယ်။အဲဒီလိုပြန်လွှတ်ပေးတဲ့နေရာမှာလေ MNDAA ကစစ်ကောင်စီရဲ့စစ်တပ်မိသားစုဝင်380ကျော်ကိုအိမ်အောင်စုတစ်ခုအတွက်ခရီးစရိတ်ငွေကျပ်9000စီပေးပြီးမှဘေးကင်းရာကိုပြန်လွှတ်ပေးခဲ့တာဖြစ်တယ်လို့ MNDAA ကနေတရားဝင်ထုတ်ပြန်ထားပါတယ်ခင်ဗျ။တစ်ဆက်တည်းမှာပဲအကြမ်းဖက်စစ်ကောင်စီရဲ့လာရှိုမြို့ကအရှေ့မြောက်တိုင်းစစ်ဌာနချုပ်ကိုခြေမုံသိမ်းပိုက်နိုင်မှုအတွက်တမိုင်းတွင်နဲ့အောင်ပွဲအဖြစ်နိုင်ငံတော်မှာရှိတဲ့တော်လှန်ရေးတပ်ဖွဲ့တွေကိုအရက်ဘက်အဖွဲ့259ခုကဂုံပြုတဝင်လွှာပေးပို့တဲ့အကြောင်းကြေညာချက်ထုတ်ပြန်ထားပါတယ်။အကြမ်းဖက်မင်းအောင်လိုင်းနဲ့သူ့ရဲ့စစ်ရာဇဝတ်ဂိုင်းကအမိန်ဘေးစနစ်အောက်မှာ58နှစ်တက်တန်းရှိပြီဖြစ်တဲ့လာရှိုမြို့ကအရှေ့မြောက်တိုင်းတိုက်စစ်ဌာနချုပ်ကိုမြောက်ပိုင်းညီနောင်မဟာမိတ်3ဘွဲ့နဲ့အတူပူးပေါင်းတပ်တွေအင်အားစုတွေကခြေမုံသိမ်းပိုက်နိုင်ခဲ့တဲ့ဗျူဟာမြောက်မြို့သိမ်းတိုက်ပွဲတွေဟာ Federal Democracy အင်အားစုတွေရဲ့ပူးပေါင်းစွမ်းအားနဲ့ဆန္ဒရှင်ရန်ရအစိတ်ပိုင်းတွေကိုခြေမုံဖြိုဖျက်နိုင်ခဲ့တဲ့မှတ်ကြောက်ဖြစ်တမိုင်းတွင်အောင်ပွဲအနေနဲ့မှတ်တမ်းတင်အပ်ပါတယ်လို့အရက်ဘက်အဖွဲ့259ခုရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်။ဒါအပြင်မဟာမိတ်အင်အားစုတွေရဲ့စစ်စင်ရဲတွေမှာအချက်ဖက်မင်းအောင်လိုင်းရဲ့စစ်ရာဇဝတ်ဂိုင်းကအမိန်ပေးအသုံးချစေခိုင်းနေတဲ့အရာရှိအရာကန်အကြက်တပ်သားတွေကိုနိုင်ငံတကာစစ်စည်းကမ်းတွေအတိုင်းလိုက်နာဆက်ဆံတဲ့နမူနာကောင်းတွေပြသနိုင်ခဲ့တဲ့အတွက်လည်းအတိမတ်ပြုဂုဏ်ပြုကြိုးဆိုပါတယ်လို့လည်းဆိုထားပါသေးတယ်။အခုလိုတော်လိုင်းမျက်နှာစာအသီးသီးမှာအောင်ပွဲတွေရလာတာနဲ့အတူသိမ့်ပိုက်နေမြေတွေမှာပဋိပက္ခအ ਨੇ ဆုံးဖြစ်ရေးနဲ့တော်လိုင်းရေးတစ်ခုလုံးရဲ့အနိမရီမန်းချက်ဖြစ်တဲ့လူအခွင့်ရေးတွေကိုတန်းတူရရှိအောင်ဆောင်ရွက်ပေးကြဖို့ကိုလည်းအလေးထားတိုက်တွန်းအပ်တယ်လို့စစ်ပွဲတွေကြောင့်ပြည်သူတွေရဲ့အသက်အိုးအိမ်စီစဉ်ပျက်စီးဆုံးရှုံးခဲ့ရမှုတွေကိုလည်းတရားမျှတမှုတွေပြန်လည်ဖော်ဆောင်ပေးဖို့နဲ့လွတ်လပ်ငြိမ်းချမ်းတဲ့လူမှုစီးပွားဘဝကိုဖော်ဆောင်ပေးဖို့ကိုလည်းအလေးနဲ့ဆန္ဒပြုအပ်ပါတယ်လို့အရက်ဘက်အဖွဲ့259ခုရဲ့
ဂုံပြုတဝင်းလွှာမှာဖော်ပြထားပါတယ်ခင်ဗျဒီတခါရခိုင်ပြည်နယ်ဘက်မှာတော့မောင်တော်မြို့ကနေတင်ရှောင်လာတဲ့ပြည်သူတွေအနေနဲ့အာရခတပ်တော် AA ရဲ့နေရာတွေကိုလာကြဖို့နဲ့ပိတ်မိနေတဲ့ပြည်သူတွေအနေနဲ့လည်းအလံဖြူအမှတ်အသားလုပ်ပေးထားကြဖို့အာရခတပ်တော် AA ကသတင်းထုတ်ပြန်ထားပါတယ်လက်ရှိမောင်တော်မြို့သိမ်းတိုက်ပွဲနဲ့အတူပုံမပြင်းထန်လာတဲ့တိုက်ပွဲတွေကြောင့်ရသပြည်သူတွေဘေးကင်းလုံခြုံမှုရှိအောင်မောင်တော်မြို့ကနေထွက်ခွာလာကြမဲ့ပြည်သူတွေအနေနဲ့အနေရှိတဲ့နေရာတွေကိုသွားတာထက်အာရခတပ်တော် AA ရှိရာနေရာတွေကိုလာကြဖို့နဲ့ပိတ်မိနေတဲ့ပြည်သူတွေအနေနဲ့လည်းအလံဖြူအမှတ်သားတွေပြုလုပ်ထားကြဖို့ဩဂုတ်လ9ရက်နေ့ဖြစ်တဲ့မနေ့ကပဲအာရခတပ်တော် AA ကတရားဝင်ထုတ်ပြန်လိုက်တာပါဒါအပြင်မောင်တော်မြို့ထဲမှာရှိနေသေးတဲ့ပြည်သူတွေအနေနဲ့လည်းဘလုံးမှာထွက်ခွာလို့မရရင်တော့စစ်ကောင်စီနဲ့ပတ်သက်တဲ့နေရာတွေနဲ့အဝေးဆုံးမှာနေထိုင်ပေးကြဖို့ကိုလည်းအာရခတပ်တော် AA ကတတိပေးထားပါသေးတယ်တစ်ဖက်မှာတော့အကြမ်းဖက်စစ်ကောင်စီတပ်နဲ့စစ်တလောက်ခံအာဆာအကြမ်းဖက်သမားတွေကမောင်တော်မြို့နယ်မှာပြည်သူတွေကိုလူမျိုးရေးဘာသာရေးမှိုင်းတိုက်ပြီးဘေးကင်းရာထွက်သွားလို့မရအောင်ပိတ်ဆို့တားဆီးတာတွေထွက်ပြေးရင်တပ်ပြစ်မဲ့ဆိုပြီးချင်းချောင်းနေတာတွေရှိတဲ့အပြင်မောင်တော်ပင်လယ်ကမ်းစပ်အနီးမှာရိုဟင်ဂျာအများပြလက်နက်ကြီးထိပြီးတေဆုံးခဲ့ကြတဲ့ဆိုတဲ့သတင်းတွေလည်းလူမှုကွန်ရက်တွေကနေတဆင့်ကြားသိရတဲ့အတွက်ဒီလိုရိုဟင်ဂျာပြည်သူတွေတေဆုံးမှုဟာအာရခတပ်တော် AA နဲ့လုံးဝသက်ဆိုင်မှုမရှိသလိုစိတ်မကောင်းလည်းဖြစ်ရပြီးဒီကိစ္စကိုစုံစမ်းဖော်ထုတ်မှာဖြစ်တယ်လို့လည်းအာရခတပ်တော် AA ကသတင်းထုတ်ပြန်ထားပါသေးတယ်ခင်ဗျဒီတစ်ခါဆက်ချင်တာကတော့ဒီကနေ့ဩဂုတ်လ10ရက်နေ့မှာကြာရောက်တဲ့ရှစ်လေးလုံးအရေးတော်ပုံကြီး36နှစ်ပြည့်အထိမ်းအမှတ်အနေနဲ့ရန်ကုန်မြို့လေနေရာတွေမှာအချမ်းဖက်စစ်ကောင်စီရဲ့လုံခြုံရေးတင်းကျပ်ထားတဲ့ကြားကရှစ်ကနန်းနဲ့အတူငါတို့အလှည့်ပုံကန်အန်တုရန်ကုန်လူထုကြွေးကြော်တန်တွေပါတဲ့တီရှပ်ဘူပေါင်းအနီတွေနဲ့ဆန္ဒရှင်စန့်ကျင်ရေးလှုပ်ရှားမှုကိုရန်ကုန်လူထုတပိတ်ကပြုလုပ်ခဲ့တယ်လို့သိရပါတယ်လှုပ်ရှားမှုကဓာတ်ပုံတွေကိုအဖြူမဲ့ပြုလုပ်ထားပြီးဖော်ပြတာဟာလေအမှောင်ကျနေတဲ့တိုင်းပြည်ကိုရည်ရွယ်တာဖြစ်ပြီးအနီအောင်တစ်ခုကိုသာဖော်ပြထားတာဟာလူထုလူဒန်းစားတိတ်ရက်လုံးနဲ့မြင့်မြတ်တဲ့တော်လန်ရေးကိုရည်ရွယ်တာဖြစ်တဲ့အပြင်ဒီလှုပ်ရှားမှုဟာတမျိုးသားလုံးနိုးကြားစေဖို့နဲ့မတရားမှုကိုငြိမ်းခံမနေပဲပုံကန်ယုံကြွကြဖို့ရည်ရွယ်တာဖြစ်တယ်လို့လည်းရန်ကုန်လူထုတပိတ်ကဆိုထားပါတယ်အလားတူဆန္ဒရှင်စန့်ကျင်ရေးရန်ကုန်အင်အားစုအေဂျစ်ရဲဘော်တွေကလည်းရန်ကုန်မြို့တနေရာမှာရှစ်လေးလုံးရေတော်ပုံ36နှစ်ပြည့်တဲ့အထိမ်းအမှတ်ဘန်နာစာသားတွေချိတ်ဆွဲကြပြီးရန်ကုန်တော်လန်ညီနောင်လေးဘက်ကလည်းရန်ကုန်မြို့မှာပဲရှစ်လေးလုံးရေတော်ပုံ36နှစ်ပြည့်တဲ့အထိမ်းအမှတ်ကိုပြုလုပ်ခဲ့ကြသေးတယ်လို့သိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေဒီကနေ့နေ့လည်ကင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ